နှိမ့်ဆက်တယ်လို့ပဲဆိုခြင်းဆိုရက်ဆက်တယ်လို့ပဲဆိုခြင်းဆိုရုပ်မာတယ်လို့ပဲဆိုခြင်းဆိုနော်မမေ့ကြီးရမဆောင်နိုင်မကြော်သွားနိုင်ဖြစ်တဲ့အတွက်နောက်ကြတဲ့သူတွေကိုဂုံယူစွာဖြင့်တိုက်တက်တိုက်ထိုးခိုင်းရမှာဖြစ်ပါတယ်။ဟိုးဘက်ကောင်လေးကတော့2ချိန်ပြောင်းနောက်ကြတာဖြစ်တယ်။သူကတော့7မိနစ်ဆိုတော့100ဒီနေ့ကျွန်တော်ဘာမှမစားပါဘူးတိုက်ပဲထိုးခိုင်းပါမယ်။သူကကျတော့တရက်ကြောင်းပြက်ပြီးတော့ကရားပြည်နယ်ကနေပြီးတော့ကရားပြည်နယ်လာတာမလားလာပြီးတည်ယူတဲ့အကြောင်းသားလေးဟိုးစုပတ်ဆက်ကြိုးစားတယ်ကရားပြည်နယ်ကဆိုင်နဲ့မိဖဆွေမျိုးသားချင်းညီကိုမောင်နှမတွေသိနိုင်ပါစေမြင်နိုင်ပါစေကြားနိုင်ပါစေကြောင်းလဲပြည်တယ်စုပ်ဝဲမှလည်းပြတ်ထားတယ်ပြောပါတယ်ထဝဲမှလည်းတရက်အဆိုင်အောင်လို့ဆိုပြီးတော့ပြတ်ပါတယ်ခုဟာကဘယ်လိုလဲကြာ7မိနစ်7မိနစ်နောက်ကြတယ်ဒါလေးကလည်းဒုတိယအကြိမ်ပေါ့သူအရက်သူ့ကြတော့ကဘာဆွဲခိုင်းရနော်အရက်လေးရှိအောင်ရေုံလေးကောင်းဘာလို့တော့အိမ်မှာပဲဆွဲလိုက်တိုက်ကိုတင်တတ်မှာထို့မရ4မိနစ်ပဲနောက်ကြတာပါနော်ဒါတော့ကျုပ်လိုက်ဖမ်းနေတိုက်ထိုးကြမယ် ready 140ဘာမှမစားဘူးတိုက်ပဲထိုးကျွန်တော်တို့ LS ကိုဝင်တင်တဲ့ရဲ့အချိန်ကိုတန်ဖိုးထားသူများမလို့ပါအချိန်မလေးစားတဲ့အကြောင်းသားတွေနောက်ကြတဲ့တိုက်ထိုးနေတာဖြစ်ပါတယ်ရေုပ်ကားခြင်းလား NS ကိုလာခဲ့ပါဘယ်နှခါရှိမယ်တော့မသိဘူးကိုယ့်ဘောကြီးမလိန်ကြီးတခါနားရင်တော့ကိုလာတကူတောက်ပါမယ်တခါနားပြီ20ဆိုတခါနားပြီကိုလာတကူတောက်ပါမယ်ဟုတ်ပြီကြရားကြီးထိုးနေတာရန်ကုန်တက်လာပြီးတော့တိုက်လာထိုးတယ်ဒါတော့အချိန်လေးစားတဲ့သူတွေအချိန်လေးစားတဲ့သူတွေကထိုင်နေထိုင်နေတယ်ဒါတော့အချိန်မလေးစားတဲ့နောက်ကျတဲ့သူတွေနောက်ကျတာကိုနားလည်ပေးပါတယ်အကြောင်းမျိုးကြောင့်ဖြစ်နိုင်ပါတယ်နော်ဒါပေမဲ့ကျွန်တော်ကျောင်းသားလေးရုပ်ကောင်းအောင်ကြည့်လိုက်ပါရေုံလေးရှိလည်းမရှိဘူးဟမ်ရုပ်လေးကောင်းထိုးတာဟုတ်ပြီ40တိုက်ထိုးခိုင်းတာပါခါကြီးဆောင်းပြီးရေုံကြီးကဆောင်းပြီးခြေတော့တစ်ဖက်ကမထောက်တော့ဘူးကြည့်ဦးယောက်ျားတဲ့ကြရားယူမဲ့မိန်းမလေးတွေကြရားပြည်နယ်မင်းကဘယ်လာလဲတောင်ကူကအမလီတောင်ကူကနေတော့တိုက်လာထိုးတယ်အမလီနဲ့စနေသိမ့်ပြီးပြီးတော့ပါတယ်ကျွန်တော်အကြောင်းသားတွေကြားတဲ့အကြောင်းသားလေးတွေတိုက်ထိုးနေတာဖြစ်ပါတယ်